ငါသေးမယ်ငါသေးမယ်တကယ်ကဲလို့တော့ဖယားကတရားနဲ့ဖြောင်းဖြားတယ်ကဘာကြီးကတတ်တာလိမ့်မယ်ငါအလေးချိန်ယော့သွားရင်ပေါ့မိသားစုကိုပွေပိုက်အလောက်ကိုယူရကဗျာကိုချစ်ရပြီးရင်ငါသေးမယ်ခေဟောင်းရဲ့အကျွင်းကြံနေငါမစားသုံးဖြစ်တာ16နှစ်ရှိပြီလူသေးကောင်းနေနဲ့နှစ်အသေးကြီးငါဟာမေမျောနေလျက်မူးယူခဲ့ဘူးစကလုံးတလုံးချင်းစီကိုစီချင်းထိုးခဲ့တာရှင်လျက်နဲ့တည်နေခဲ့ရတာများလာပြီတလောင်းနဲ့လဲမတင်းတိမ်မယောင်ရဲနိုင်ငါမှာငါချစ်တာတွေကိုရှောင်နေရငါမှာငါမချစ်တာတွေကိုပွေပိုက်နေရအမောင်တွေကိုကြောက်တယ်မိုးတွေပြိုတဲ့အခါမှိုင်းနေတဲ့ဥဒုဟာလဲဆူဆက်ဆက်ငိုဆက်ဆက်ပါပဲပညာရေးတပိုင်းတစနှိမ်မဲ့လူအပေါင်းများကြုတ်ကိုရန်တောင်မအောင်ခဲ့ပြက်နေတဲ့ခင်မှာဟောင်းနှွမ်းတဲ့သတင်းစာတွေငါဖတ်ရှုခဲ့တွေ့ရတဲ့သတင်းဟာနနက်12နာရီအချိန်တွင်ဘဝတစ်ပါးသို့ကူးပြောင်းသွားပါသဖြင့်တရားနာလာရောက်ကြရန်ဖိတ်ခေါ်အပ်ပါသည်ခန့်ရှိ